ကျွန်တော်တို့ငငယ်ကဒီခေတ်လိုမျိုးအစိုးပြိုင်ပွဲတွေပါလို့ရှိတယ်အဲ့တော့တချင်းစိုးပြိုင်ပွဲတွေပါလို့ခင်မစားသေးဘူးလေခင်မစားသေးတော့ကျွန်တော်တို့ငငယ်ကဂီတာတီးပြီးတချင်းစိုးတတ်တဲ့အရွယ်ရောက်တော့ကျွန်တော်တို့ကသူများကိုအရန်စိုးပြချင်တယ်စိုးပြချင်တော့ညပညာမဲ့ဆိုကျွန်တော်တို့ကရက်ွက်ထဲကလမ်းဘေးကအုတ်ခုံမှာညတိုင်းဆွဲတာကျွန်တော်တို့ကရက်ွက်ကိုဖြောပြတာပေါ့နော်ကျွန်တော်စိတ်ကရက်ွက်ကနားတော်ကြီးလားမနားတော်ကြီးလားကျွန်တော်မသိဘူးကျွန်တော်စိုးတယ်ရေးတယ်ကျွန်တော်ငငယ်ကစိုးခဲ့တဲ့တချင်းလေးတွေကဒေသရှင်ဇုံဝင်းရှင်စိုးခဲ့တဲ့တချင်းလေးတွေကိုကျွန်တော်ပြန်စိုးခဲ့ပါတယ်